နေဦးတော်လိုင်းရဲ့အခင်ချင်းနဲ့ပြောရမယ်ဆိုရင်တော့ဟိုအင်အားကောင်းနေပေါ့ဗျာဆက်ဆက်ထွက်တဲ့ညအားအင်အားကောင်းနေပြည်သူထောက်ခံမှုကလည်းအရန်ရတယ်အရန်ရပြီးတော့ပြည်သူတွေကဟိုဒီငြိမ်းချမ်းသာဆန္ဒပြခဲ့တဲ့ကိစ္စမှာအကြမ်းဖက်နေနှင်ခံပြီးတဲ့နောက်ပိုင်းမှာသူတို့အနေနဲ့လက်နက်ကင်တော်လိုင်းမှာတပါအချားမရှိတော့ဘူးဆိုတဲ့အမြင်ကိုရသွားတယ်ပေါ့နော်အဲ့ဒီရတော့စစ်အုပ်စုကတွန်းပို့လိုက်တာပေါ့တွန်းပို့လိုက်တော့ကျွန်တော်တို့88တုံးရလို့ပေါ့နော် compare လုပ်မယ်ဆိုရင်88ကလည်းတပြည်လုံးကျွတ်ဆန္ဒပြတာပဲလေအဲ့ဒီအချိန်မှာစစ်အုပ်စုကအကြမ်းဖက်ပြီလူဟိုရောင်တမျိုးထဲမှာနေသူ3000လောက်တပ်ပလိုက်တာ哦ဟိုစကိုင်းမှာဆိုလဲ1500 2000လောက်သေးတယ်ပေါ့နော်ဆိုတော့အဲ့လိုတပ်ပလိုက်တဲ့အတွက်လူတွေကအကုန်လုံးငြိမ်သွားတယ်88မှာငြိမ်ပြီးတော့ဟိုပြန်ချမှာရမယ်လို့လက်နက်ကန်တော်လိုက်ယုံကြည်တဲ့ကျွန်တော်တို့လူမျိုးတွေကတော့ဟိုတော့ခုကြတာပေါ့နော်အခုဒီအချိန်ကြတော့ຫນွေဦးကြတော့ဘယ်လိုတူလဲဆိုတော့ဒီငိမ့်ညက်စွာဆန္ဒပြလို့မရတော့ဘူးနောက်ပြီးတော့အခြေခံဥပဒေအောက်ကလည်းငါတို့ဝင်ပြီးတော့ဒီဒီမိုကရေစီရဖို့ဒေါ်စုတို့စူးစမ်းတဲ့လမ်းကြောင်းကလည်းမရနိုင်တော့ဘူးလူထုထောက်ခံလည်းဒီကောင်တွေမှာလက်နဲ့ရှိတော့ဒီကောင်တွေကမတရားအာဏာယူအောင်မှာပဲဆိုတဲ့အမြင်လူတွေကရသွားတဲ့ခါကျတော့သူတို့ပြုတ်ကြမှာဖြစ်မယ်ဆိုတာကိုတတိုင်းတပြည်တုံးကဟိုကြီးလက်ကအစပေါ့နော်နော်ဒီကိုခိုင်သွားပြီးတော့ကို့အသည့်နဲ့ကိုထပြီးတော့တွန်းလှန်ရေးလုပ်ကြတာ NLD ကဥဆောင်တာလည်းမဟုတ်ဘူးနော်ဟို CRPH တို့ NUG တို့ကလည်းဥဆောင်တာမဟုတ်ဘူးဘာမှဆက်ဆံရင်အကုန်လုံးကကို့အသည့်နဲ့ကိုထပြီးတော့ခြားကြတာ NLD ကဒီရုပ်ောက်ပဲနိုင်ထားတဲ့ဒီ mandate ရှိထားတဲ့အတွက်သူတို့ CRPH ဖွဲ့ပြီးတော့ NUG အနေနဲ့သူတို့ရက်တိပြလိုက်တဲ့အချိန်မှာလူတွေမှာကဒီစစ်အုပ်စုကိုတိုက်ဖို့အဖွဲ့အစည်းကလိုလာပြီနိုင်ငံရေးအစုအဖွဲ့တစ်ခုကလိုတဲ့အတွက် NUG ကိုဝိုင်းပြီးတော့ support ပေးခဲ့ကြတယ်ကျွန်တော်တို့လည်း support ပေးတယ်မှာပါတယ်ပေါ့နော်ဆိုတော့ဒါကဒီຫນွေဦးတော်လိုင်းရဲ့နိုင်ငံအခင်ကျင်းပေါ့အဲ့လိုဖြစ်တဲ့အခါကျတော့အခုကဒီလူတူးရဲ့စန့်ကျင်မှုအားရတဲ့ကောင်းလာတဲ့ခါကျတော့စစ်အုပ်စုကလည်းကွတိအစိုးရအနေနဲ့အတိမပြုမခံရဘူးဒီ NUG အနေနဲ့ကလည်းအစိုးရအဖြစ်အတိမပြုမခံရဘူးဂျားထဲမှာပေါ့ကျွန်တော်တို့ကဘယ်လိုဖြစ်နေဆိုမျောနေတဲ့သဘောရှိတယ်ဆိုတော့အဲ့တော့ဒီအကဲဖြတ်မယ်ဆိုရင်ကျွန်တော်ကလက်နက်ကင်တော်လာရေးအောင်မြင်ဖို့ဆိုတာကအခုဦးဆောင်တဲ့အဖွဲ့အစည်းအနေနဲ့ NUG ဆိုတာပေါ်လာတာပေါ့အဲ့တော့ NUG ကလက်နက်ကင်တော်လှန်ရေးလမ်းစဉ်ကိုယုံကြည်နဲ့ဥဆောင်နဲ့ခေါင်းဆောင်တွေရှိဖို့လိုတယ် NUG ထဲမှာကျွန်တော်မြင်တယ်အဲ့တော့ NUG ထဲမှာကလက်နက်ကင်တော်လှန်ရေးကိုလမ်းစဉ်အနေနဲ့ယုံကြည်နဲ့နီလာတစ်ခုအနေနဲ့ယုံကြည်ပြီးတော့တွားတဲ့လူတွေရှိသလိုလက်နက်ကင်တော်လှန်ရေးနဲ့လုပ်မယ်ဆိုတဲ့လူတွေလည်းရှိအဲ့လို NUG ထဲမှာကိုယ်ပြားနေတဲ့အမြင်တွေကဆိုတော့အဲ့တစ်ခုကကျွန်တော်တို့ပဲအချမ်းကတွန်လိုင်းအတွက်ဒီမှာဒီအားနေချက်တခုပေါ့နော်စုစစည်းနဲ့အင်တိုက်အားတိုက်တွန်းနိုင်တဲ့အစိုးရတရားအနေနဲ့မဖြစ်သေးဘူးဖြစ်နေတယ်။နောက်ပြီးတော့ PDF တွေဖွဲ့တဲ့နေမှာလဲ PDF တွေကနော်အခုတည်းထိ EU တွေဒီအောက်မှာရှိနေတဲ့ဒီအထူးသဖြင့် KN New ပေါ့နော် KN နေမြေမှာရှိနေတဲ့ PDF တွေကလက်နဲ့ရတဲ့နှုံးကအရန်ကိုနည်းနေသေးတယ်ပြည်သူလူထုကတော့ပတ်စံနေအများကြီးထောက်ပံ့နေတန်း30ကျော်ထောက်ပံ့နေဒါပေမဲ့ဒီ NUG ကဒီကာဝေးအတွက်30နေဆိုတဲ့ပတ်စံက80ခိုင်းလုံး30နေဆိုပေမဲ့ဒီ80ခိုင်းလုံးကလက်နဲ့ဘလောက်ထိဝယ်ခဲ့လဲဘလောက်ထိပံ့ပိုးခဲ့တယ်ဆိုတာလည်းမသိတဲ့ခါကျတော့လူငယ်တွေထဲမှာဝေဝါးမှုတွေဖြစ်လာတယ်ဟိုဟိုတလောကျွန်တော်ရေးလိုက်တဲ့အတွက်ကျွန်တော်နည်းနည်းဝေဖန်ကြလိုက်လည်းရှိရပါတော့။ဟိုဒီကလေးတယောက်ကတင်လိုက်တဲ့ဒီပစံလကပေးတယ်ဆိုတာကျွန်တော်တို့အနေနဲ့ကဟို PDF ကလကလိုချင်လို့တောခုလာတာမဟုတ်ဘူးလေ။သူကလက်နဲ့ကန်တော်လာရေးလို့တောခုလာတဲ့ကလေးတွေကိုကျွန်တော်ကလက်နဲ့တက်ဆင်ပေးဖို့အကြောင်းလုပ်တဲ့နည်းဟိုငွေကြေးပေးတယ်ဆိုတာကမလို့အပ်ဘူးဘာကြောင့်လဲဆိုတော့ရရလို့ရှိမယ်မရတဲ့လူရှိမယ်ဆိုပြီးတွေးကွဲမှုတွေဖြစ်လာမယ်
နော်တော့တောင်းဆိုမှုတွေများလာမယ်လူဆိုတာကဟိုရရင်တော့ပြီးတော့လိုချင်ကြတာပဲကျွန်တော်အဲ့တော့ online မှာဟိုကျွန်တော် ABS တွေအတုံးကလည်းဒီတိုင်းပဲဟိုလက်နဲ့ကင် online လို့ကိုထွက်လာတာဘလူးမှကို့လက်ကလည်းပြတာမဟုတ်ဘူးကို့ဆဲဆိုခိုင်းနေတဲ့ခေါင်းဆောင်တွေအောက်မှာဘာလက်ကမှမရဘူးနဲ့အသက်ဆုံးပြီးတိုက်တဲ့မွန်မြတ်တဲ့စိတ်တွေနဲ့လူငယ်တွေကဝင်ကြတာလေဆိုတော့အဲ့လိုဝင်လာကြတဲ့လူငယ်တွေကဘလို့ဖြစ်လာလဲဆိုတော့ကျွန်တော်ဒီ ABSF မှာနောက်ပိုင်းဟို NGO ပုံစံမျိုးပြောင်းလိုက်တဲ့အခါကျတော့ပတ်စံမရနိုင်ဘူး NGO လုံးမပတ်စံရမယ် NGO ပြောင်းလိုက်တဲ့အခါကျတော့လက်ကတွေပေးတဲ့ project တွေပေးတဲ့ project လို့ပတ်စံတွေရတယ်ဆိုတော့နောက်ပိုင်းအဲ့လိုလက်ကမပါနဲ့လုတ်တဲ့လူဆိုတာမရှိတော့ပတ်စံမရမလုတ်တော့ဘူးဆိုတာမဖြစ်လာဘူးเนาะအဲ့တော့ဒီလေအဲ့လိုဟာမျိုးကျွန်တော်ဖြစ်သွားကျွန်တော်စိုးရိမ်တယ်အခု PDF တွေအနေနဲ့လဲပြောမယ်ဆိုတော့အများကြီးပဲဗျာဒါပေမဲ့ဟိုဒီအဓိကတော့ဟိုအရင်တုန်းကနဲ့ဆိုင်တော့အခုခေတ် Gen Z လေးတွေကအလားအလာအများကြီးရှိတယ်တပြည်လုံးတိုင်းတာလည်းထောက်ပံ့နေတယ်အားပေးတယ်တော့ပြည်နယ်တိုင်းနေဗမာပြည်သားတွေပေါ့မြန်မာလူမျိုးတွေပေါ့ဗျာမြန်မာလူမျိုးတွေရဲ့သခိုင်းတိုင်းတို့မကွေးတိုင်းတို့မန္တလေးတိုင်းတို့ပဲခူးတိုင်းတို့ကတနင်္လာတိုင်းတော့အကုန်လုံးကထတိုက်နေကြတဲ့အခါကျတော့ဒီဒီက ADA နဲ့လုံးဝမတူတဲ့ကိစ္စပေါ့ဆိုတော့အဲ့ဒီဥစ္စာကြီးကိုကျွန်တော်တို့ကအချိန်ဟုန်မြင့်အောင်စူးစမ်းပေးဖို့တူတယ်ဟို NLD မှ NLD လွှတ်တော်အမတ်တွေမှအဲအုပ်ချုပ်မှုအောင်ရောက်တဲ့မှနေတဲ့ PDF မှပေးမယ်လို့ NLD အမတ်ကထောက်ခံမှပေးမယ်လို့အဲ့လိုပုံစံမျိုးနဲ့ဒီပါတီပုံရိပ်အောက်ကနေတွားနေတဲ့ပုံစံမျိုးလုပ်မယ်ဆိုရင်တော့ကျွန်တော်တော်လိုင်းရတော်တော်ကြီးကိုထိခိုက်နိုင်တယ်တွေးကွဲမှုတွေဖြစ်နိုင်တယ်ပေါ့နော်ရေရှည်မှာမကောင်းဘူးစစ်အစိုးစစ်အဒီအုပ်စုကနေပြီးတော့ဟိုမိတိုက်ရွာတွေမိတိုက်တဲ့ဖြည့်သွေးအမုံတရားပူကြီးလာတာစစ်အုပ်စုကိုကြောက်သွားတဲ့ပုံစံမျိုးမဟုတ်ဘူးဟိုဆန္ဒပြမှုတွေရတယ်အခွက်တွေရှင့်နေတော့မယ်တို့ချို့မျိုးတွေရွာတွေမှာရှင့်နေတော့မယ်လက်နဲ့ကတိုက်ပွဲရတယ်အရှိန်ကိုမြင့်လာတယ်နောက်ပြီးတော့လက်နဲ့ဆိုတာနားမလဲတဲ့လူငယ်တွေလက်နဲ့ဆိုတာကင်ခွင့်မရှိဘူးဆိုတဲ့ဥပဒေရလက်နဲ့ကိုထိတော်မထိဘူးတဲ့လူငယ်တွေကိုယ်တိုင်ကလက်နဲ့ကတိုက်မှရမယ်ဆိုပြီးတော့လက်နဲ့ကတိုက်လာတယ်တိုက်လာတဲ့အချိန်မှာလက်နဲ့မရှိတဲ့ခါမှာလက်နဲ့ရှိအောင်လက်နဲ့ကိုစူးစမ်းတည်ထင်ပြီးတော့လှုပ်လာကြတယ်အဲ့တော့လူငယ်တွေကအခုခေတ်လူငယ်တွေကဘုံလိုက်လှုပ်တတ်တယ်ဗျာကြီးရောကျောလူတောင်သားတွေလားဒီမင်းကလေးယောက်ျားလေးတောင်ဘုံလုတ်တတ်တယ်ဗျာနော်မိုင်းခွဲတတ်တယ်ဗျာဟိုလုတ်တနတ်တွေလုတ်တတ်တယ်ဗျာတူမီတနတ်လူတွေအဲ့ကိုလူတွေကဗမာလူမျိုးတွေဒီတွင်ညံစတော့ရှိတယ်ဗမာတိုင်းသားတွေအားလုံးပေါ့နော်ဆိုသူတို့အားလုံးဟာနောက်ဆုံးထွက်ပေါက်ကလက်နဲ့ရှိမှရမယ်ဆိုတော့လက်နဲ့ဝယ်လို့မရရင်လက်နဲ့ကိုယ်ကိုလုတ်မယ်ဆိုတဲ့စိတ်နဲ့လက်နဲ့တွေလှုပ်လာကြတယ်အဲ့ဒါလဲတော်တော်လေးဟိုအောင်မြင်လာပြီအစ်စ်နေမြင်လာ40မမလို့60မမလို့တော့ဖြစ်နေပြီဟို YDF ရောမှာဆိုရင်ဒါဟိုနေ့ကပဲဒါဒီမြစ်စိမတို့ဘာလို့မှာပြသွားတယ်ဟလာဒီသူသူလောင်းချာပြစ်တာတို့ဘာလို့ဆိုတော့ဒီဒီဟာကဘာကိုပြလဲဆိုတော့ကျွန်တော်တော်လိုင်းကအချိန်မကျတော့သွားမယ်ねတဖြည်းတက်လာလူတွေကပို့ပြီးတော့နာကြည့်လာတယ်ပို့ပြီးတော့စ조사လာတယ်ပို့ပြီးတော့ယုံကြည်လာဒီကောင်တွေကိုတိုက်မှရမယ်ဒီကောင်တွေပြုတ်ကြမှာငါတို့လွတ်လပ်မယ်ငါတို့မိသားစုတွေငါတို့သားသမီးတွေသမီးတွေလက်ထက်မှာလူနဲ့သူနဲ့တူအောင်နေလို့ရမယ်ဆိုတော့အမြင်တွေလူတွေကရှင်းရှင်းလင်းလင်းမြင်လာကြတယ်။နောက်တစ်ခုအားသာတာပါလဲဆိုကျွန်တော်ဟိုစား digital age ပေါ့ဗျာနော်။ဒီ internet age မှာ electronics နဲ့ပတ်သက်လို့ပစ္စည်းတွေပေါ်လာ cell phone တွေပေါ်လာ email တွေကျွန်တော်သုံးနိုင်တယ်ဆိုတော့တရင်မောင်ချပြီးတော့လူတွေကိုလိန်ညာပြီးအုပ်ချုပ်လို့လည်းမရတော့ဘူး။အဲ့ခေတ်ကြီးကဟိုအာနာရှင်တွေလွတ်နေကြဒီလမ်းကြောင်းတရင်မောင်ချပြီးတော့တိုက်ပြီးအုပ်ချုပ်တဲ့လမ်းကြောင်းကဒီခေတ်မှာမရှိတော့ဘူး။ဟို20တရားသူဒီနှောင်းပိုင်းမှာမရှိတော့ဆိုတော့အဲ့ဒါကျွန်တော်တို့အားလုံးရဲ့အားသာချက်ပေါ့နော်အဲ့တော့အဓိကတော့သတင်းမောင်ချထားတာကအရန်ကိုအောင်မြင်တယ်ဗျအရင်ခေတ်ကလူတွေကအမှန်တရားမသိတဲ့အခါကျတော့ဒီစစ်အစိုးရပြောတဲ့ညအကုန်ယုံတယ်အခုကစကားစဘာပဲပြောလူတွေကသူ့ရဲ့ဒေတာအချက်လက်တွေကိုကြည့်ပြီး VOA BBC RFA DBB အဲ့ဒီဟာတွေနဲ့ပဲကျွန်တော်တို့ကကြည့်ပြီးတော့တရေကိုကျွန်တော်ကအကဲဖြတ်လို့ရတာပေါ့ဆိုတော့ Facebook လည်းပေါ်လာတယ်ဆိုတော့ Facebook မှာတနေ့တမျိုးမယိုးရအောင်ခင်ဗျာတရင်နေ
တဲ့အလေညာလည်းရှိသလိုကျွန်တော်ကတကယ်တမ်းစစ်ကိုယ့်ကိုစဉ်းစားချင့်ချင်ပြီးကြည့်မယ်ဆိုရင်တော့တင်းနေလို့ကျွန်တော်စီစစ်လို့ရတယ်ဆိုတော့ဘာပဲပြောပြောတင်းမောင်ချအုပ်ချုပ်တဲ့ခေတ်ကြီးကကုန်သွားတဲ့တွေကျွန်တော်ဒီမိုကရေစီအင်အားစုတွေအတွက်တော့ဒါအလွန်ကောင်းတဲ့အလားအလာကြီးတစ်ခုကိုကျွန်တော်ပြောချင်ပါတယ်